ကဲမိမိတို့တရားပွဲမှာတရားတော်ကိုမနာကြသည်မီဘုရားတရားတန်ခါယရဏမြတ်သုံးပွဲလို့ကိုလက်အုပ်ချီမိုးချက်ခုလို့ပြကြရောပေါ့အတိတိအတကအတကငါးပါးရှစ်ပါးစသည်အဖြစ်နဲ့တရဏဂုံသီလနဲ့စောက်တည်ပြကြရောပေါ့ရှင်ရဟန်းတွေလည်းမိမိတို့ရဲ့သီလတွေကိုစင်ကြီးနှလုံးသွင်းပြကြရောပေါ့ သာသနာတော်နှစ်2582ခုနှစ်ကောဇာတက္ကရာ1321ခုနှစ်ဥဒုက္ကိမာနနွေဥဒုနွေကာလပထမဝါစုနာပြည့်ကျော်31ရက်2020ခုနှစ်ခုနှစ်ဘိုင်းဇူလိုင်လ15ရက်25ရက် ကျမ်းသာပဒိသာပုဒ္ဓဟူပုဒ္ဓဟူနေ့ညအတွင်ရန်ကုန်တိုင်းမော်ဘီမြို့နယ်မော်ဘီမြို့အဝင်းချောင်းကြီးရဓမ္မတုတ္တဆေလုံတော်ရဆေကိနာရမှာအကြောင်းတိုက်ကြီးအတွင်စီရင်ကျင်းပတဲ့တရားပွဲပေါ်တယ်ဓမ္မတပင်ပေါ်ဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းအပိုင်းတရား13ရောက်ပါခေတရားပွဲကြီးကို နမောတတ္တအစအချိန်နဲ့မဟာပနာမဖျားရှိခိုးကြည့်နဲ့ဖျားရှင်ကိုရောမြတ်ကြီးအားဖျားရှင်ကိုရောမြတ်ကြီးအားလက်အုပ်ချီမိုးရှိခိုးရင်းနဲ့ဖွင့်လိုက်စလိုက်ကြအောင်နမောတတ္တဘဂဝါတော်အရဟတော်သမ္မာတံဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတော် သမ္မာတံဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတော်သမ္မာတံဗုဒ္ဓတ္တသာဓုသာဓုသာဓု တွေ့မိဘိက္ခုဝိဓမ္မဝိဇ္ဇာပါတိယာ တရားနှမျိုးရှိတယ်ဓမ္မဆိုတဲ့တရားနှမျိုးရှိတယ်ဒီတရားနှမျိုးကိုပြောရင်တော့ဝိဇ္ဇာဉာဏ်ရင်ဝိဇ္ဇာဉာဏ်ရဖို့အကြောင်းရင်တနည်းပြောရင်ဝိဇ္ဇာဉာဏ်ရဖို့အထောက်အပံ့နေပေါ့ဝိဇ္ဇာဉာဏ်ဆိုတာကိုအရိယာမဉ္ဇဉ်လို့ခေါ်မလားရတ္တပညာရတ္တပုညာကိုခေါ်မလားခေါ်ပါလိ ဒါမှမဟုတ်ဝိပဿနာဉာဏ်ကိုခေါ်မလားခေါ်ပါလိအဲ့ဒီဝိဇ္ဇာဉာဏ်ရဖို့ဟာအကြောင်းရင်းနှမျိုးရှိတယ်တမျိုးကရှေးရှေးအသိဉာဏ်ဝိဇ္ဇာဉာဏ်ဒီပင်လျင်နောက်နောက်ဖြစ်ပေါ်မဲ့အသိဉာဏ်ဝိဇ္ဇာရဖို့အကြောင်းပဲတချို့ရှေးရှေးအားထုတ်လားရှေးရှေးအားထုတ်လားရှေးရှေးနှလုံးသွင်းလားရှေးရှေးစဉ်းစားလား အဲ့ဒီဉာဏ်ဉာဏ်တွေကနောက်ဉာဏ်တွေကိုဖြစ်စေတယ်လို့အကြောင်းရင်းဒါမှမဟုတ်ရင်အဲ့ဒီဉာဏ်တွေကိုတွဲပြီးဖြစ်ပေါ်တတ်တဲ့စိတ်ဓာတ်ကောင်းတယ်စိတ်ဓာတ်ကောင်းတွေအာကောင်းအာကောင်းပြီးတော့လည်းဉာဏ်တွေပေါ်လာတာရှိသလိုရှေးကဉာဏ်တွေဉာဏ်တွေကြောင့်မို့လည်းပဲနောက်ကဉာဏ်တွေပေါ်လာတာပဲအဲ့တော့ရှေးကစိတ်ဓာတ်ကောင်းကြောင့်ပဲဉာဏ်ပေါ်ပေါ် ရှိကဉာဏ်ညောင်းမဲ့နောက်ကဉာဏ်ပေါ်ပေါ်အဲ့ဒီအရိယာမဉ္ဇဏ်ပုံညာရဖို့လျှော့ပြောရင်ဝိပဿနာမဉ္ဇဏ်ရဖို့ဆိုတာစိတ်ဓာတ်ကောင်းတဲ့ဉာဏ်နဲ့လိုတာပဲအဲအဲ့ဒါကိုပဲဝိဇ္ဇာပါကိယလို့နှလုံးသွင်းကြည့်လိုက်ပေါ့ဘာဝနာတရားကိုပညာရအမြင်နဲ့လေ့လာတော့မယ်ဆိုရင်ဓမ္မထအာထုတ္တဝိပဿနာအာထုတ္တာတွေလည်းနိမျိုးစုံနဲ့ပြောခဲ့ပြီးပြီ နိမိတ်ဆုံးကိုနိုင်သမျှလေးပြောပြီးပြောပြီးခဲ့ပြီးပြောစရာတွေကတော့အများကြီးရှိသေးတာပေါ့အခုပြောပြခြင်းနာကအသိဉာဏ်ပေါ်ဖို့ဆိုတာရှေ့ကဉာဏ်ရှိရတယ်ရှေ့ကစိတ်ကောင်းရှိရတယ်အရှင်ဘုရားစိတ်ကောင်းရှိရင်အသိဉာဏ်ပေါ်တယ်ဆိုတာဟုတ်တာပေါ့ရှေ့ကဉာဏ်ရှိဖို့ဆိုတော့ဉာဏ်မရှိလို့မှအာထုပါတယ်ဆိုရင်ဘယ်လိုလုပ်မလဲရှေ့ကဉာဏ်ရှိဖို့မုတ်ရှိရရှိကိုရှိခဲ့ရတဲ့
Sheshi Bahududanya, Yatudamianyan Pibido, Saint Anyan Pit, Saint Amianyan Pibido, Bauna Mianyan Pit, Delule Shishinyan, no, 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 Yan Lukori, Yam Yubola, Alessi. Dada Lurina Levabi. Damedi Shishi Nyame, Bahudunanyan, the Billy, Sheshi Bahudanyan, Abbe, Di Bahudanyambe, Agong Agongan. လွယ်လွယ်ပြောရင်တော့တင်းနဲ့၃လင်း၅၆ခုရှိကိုတစ်ဆယ်ရတဲ့ဘဟုတုတ္တဉာဏ်ကြောင့်နောက်ကြတော့တင်းနဲ့တေပေါင်းနဲ့တင်းနဲ့နေပေါင်း၃တင်းနဲ့၃ပေါင်း၄ဆိုတာဒီအဲ့လိုတိုးလာသလိုပေါ့ဒါလောကတဘောနဲ့ဥပမာပေးတာပါအဲ့တော့စိတ်ဓာတ်ကောင်းရှိရင်လေအတိညာဖြစ်တတ်တယ်အတိညာရှိရင်လေအတိညာဖြစ်တတ်တယ်ဆိုတော့ဒီစိတ်ဓာတ်ကောင်းတဲ့ဒီအတိညာတွဲတွဲပြီးဖြစ်နေတာဒါနိရှိရ
ဘာဝနာဉာဏ်လို့ခေါ်တာဉာဏ်အားတွေတိုးလာတာခေါ်တာတကယ်ကိုပဲတမထအလုပ်ပဲဖြစ်ဖြစ်ဝိပဿနာအလုပ်ပဲဖြစ်ဖြစ်အထုတော်မူကြပါဘာဝနာတရားကိုအထုတော်မူကြပါဒီနေရာမှာလည်းပဲ ญาณตํยุตตังဖြစ်အောင်ပြောနေတယ်အပိုင်းတရားတစ်ဆက်တည်းကလေးကုသိုလ်ဖြစ်အောင်လုပ်ကြဟေးကုသိုလ်ဖြစ်အောင်ပြောကြဟေးကုသိုလ်ဖြစ်အောင်စိတ်ကူးကြဟေးလို့ပြောရင်းကနေပြီးတော့လौตမြကုသိုလ်ဖြစ်အောင်လौตမြပြောသမြကုသိုလ်ဖြစ်အောင်စိတ်ကူးသမြကုသိုလ်ဖြစ်အောင်လို့ပြောပြီးပြောပြီးပြီအဲ့ဒါလို့ဖြစ်ဖို့ကညံပါဖို့ပဲတတိပါယုံအောင်ရှော့စေးမပြောပါဘူးတတိရောညံရောญาณตํပြုတ်ဖြစ်ဖို့ အဲ့ဒီညာနာတံပြုတ်ဖြစ်ဖို့ဆိုရင်အခုတွင်မိတ်ခွေဓမ္မဝိဇ္ဇာဘာဂိယအတိုင်းပဲရှင်းရှင်းညာနေရှိခဲ့ရတယ်ရှင်းရှင်းညာကိုအကြောင်းပြုပြီးနောက်နောက်ညာနေအားကောင်းလာမယ်ရှင်းရှင်းစိတ်ထားကောင်းနေရှိခဲ့ရတယ်အဲ့ဒီစိတ်ထားကောင်းနေကြောင့်နောက်နောက်ညာနေဖြစ်ပေါ်လာတတ်တယ်ဖြစ်ပေါ်လာနိုင်တယ်ပေါ့စိတ်ထားကောင်းနေဆိုရင်တိလားစိတ်တတ်တွေရှိရတယ်တိလားစိတ်တတ်တွေတိလားစင
တယ်။တမာတိစိတ်ဓာတ်ကောင်းနေဖြစ်လာ။အဲ့ဒီဒီလအဲ့ဒီတမာတိတွေစိတ်ဓာတ်ကောင်းနေစိတ်ထားကောင်းနေအားကောင်းလို့ကိုယ်ပဲပညာဉာဏ်ဆိုတာဖြစ်လာ။ဒါမြင့်ဒွေမေဘိခဝေဓမ္မဝိဇ္ဇဘာဂိယဟာလို့ဟောတော်မူတဲ့ဘုရားရှင်ကိုရောမြတ်ကြီးရဲ့တရားတော်ကိုဝေဖန်ဆန်းစစ်ပြီးတော့ဝေဖန်နေဆိုတာဟို complaint တတ်တာမဟုတ်ဘူး။ blame လုပ်တာမဟုတ်ဘူး။ဒီဒီချာချာစဉ်းစဉ်းစားစားနဲ့ပညာရအမြင်နဲ့ဆန်းစစ်ကြည့်တော့ဩဘာပဲပြောပြောဒုဒ္ဒတွေစိတ်ထားကောင်းနေရှိရမယ်တမန်ဒီဥဆောင်တဲ့စိတ်ထားကောင်းနေရှိရမယ်တမထအာထုတ်တာအဲ့ဒီအတွက်ပဲဝိပဿနာဉာဏ်ကောင်းနေရှိရမယ်ဝိပဿနာအာထုတ်တာအဲ့ဒီဉာဏ်ကောင်းနေရှိဖို့အတွက်မနေ့ကပြောခဲ့တဲ့စကားလေးနဲ့ပြန်ချိတ်ရင်သိတာဘာလို့ဖို့တော့ကျင့်မှုကျင့်တာဘာလို့ဖို့လဲသိဖို့ပြန်ပြောအောင်မယ်သိတာဘာလို့ဖို့လဲကျင့်ဖို့ကျင့်တာဘာလို့ဖို့လဲသိဖို့ဟုတ်ပြီအတိမားရင်အကျင့်မှာမားမှာပဲအကျင့်မားရင်လည်းအတိပါမားမှာပဲမားမှာပဲအမေမင်းကဘုရားရှင်ကိုရောမြတ်ကြီးရဲ့ဒုက္ခရစရိယအကြောင်းခေါ်တော်မူတဲ့အထဲမှာတော့စိတ်ထားကောင်းကအပြည့်ရှိတယ်အရဒဝိရိယစိတ်ထားကောင်းအပြည့်ရှိတယ်အတ္တပိအပြည့်ရှိတယ်အရဒဝိရိယအပြည့်ရှိတယ်စိတ်ထားကောင်းတွေအများကြီးရှိတယ်ဒီအကျင့်ကြီးကိုလေတာမန်လူတွေမကျင့်နိုင်တဲ့ဟာကြီးကိုကျင့်နေဘာထူးတုံဆိုတော့ဘာထူးသိတယ်သိတယ်သိတယ်သိတဲ့အတိုင်းကျင့်တဲ့အခါအကျိုးမရှိဘူးဆိုရင်ဒီအကျင့်ဘာဖြစ်နေပြီလဲလွဲနေပြီလွဲနေပြီ။ဘာချင်းရလို့မပြောဘူးနော်။ဖုံဖုံအနေနဲ့ကတော့ဒါပေမဲ့ဘုရားရှိခိုးတော်မြတ်ကြီးကဒုက္ခသရိယာ6လက်ကြအောင်ကျင့်တဲ့အကျင့်ကိုပြောတဲ့အတွက်အတ္တကိလမထအပင်မခံပြီးကျင့်တဲ့အကျင့်ကြီးဟာစိတ်ထားကောင်းရှိတဲ့သူတွေကျင့်တတ်တယ်။အနာခမအတ္တသမ္မာဆိုတဲ့အဓိပ္ပာယ်ကြီးဟာတလွဲပြောခဲ့ပူပီပီလေ။စိတ်ထားကောင်းလေးရှိပြီးတော့အကျင့်ကျင့်တဲ့အခါ
Achin Luene, say that gongli. Tide a di diari. Achin Luere jong, a gongo. Achume the dep yet. Pechin no lubioi, Piaci Goromia Giga, Dogra Seria, Jingo Biora. Pomo meji, Pomo, your beji, Mugu, Mari Biora, Rulu, me, the common Biolacha. Tibi Jinne Kama, Eddie Jim, Mala, Mamala, so ye. A team Madoy Marab Papiludo, Gucine, a jing up by you a jessi arado. Tibo, eh? Tibo, eh? Benji ha mara little me, a team Madoy Marab, a chita jay, a team Madoy Marab. Paludo so chin is so great, a dee doo. I mean, a team Madoy Marab is a movia. The ဖြစ်တော်တို့ကကိတိတာထူတာလောဘကိုကြီးလွန်းတာမယောဘူးဖေဟာဆိုလောဘမယောတဲ့အချက်နဲ့မားတာပဲနိဗ္ဗာန်ရောက်ဖို့ဆိုရင်ပြောတာပါလောကစီးပွားရေးလောက်တာကိုတော့လောဘမနေမားတယ်လို့ပဲပြောလို့ရမှာလောကီကိစ္စလောကအကျိုးတွေမျောကိုပြီးလောက်တဲ့အလုပ်တွေတချို့ဆိုတစ်ဆက်ကအတွင်းမှာကိုပဲစီးပွားရှာလို့တထင်းကြီးတွေဖြစ်သွားတာတွေအများကြီး တစ္ဆက်ကအတွင်းမှာကိုပဲမတိသေးတဲ့ပညာရည်တည်သွားတဲ့လောကီကိစ္စတွေအများကြီးအဲ့ဒါမျိုးတွေနဲ့ဆက်ပြီးတော့မပြောလို့အခုပြောချင်တာကနိဗ္ဗာန်ရောက်ကြောင်းအချိန်ကောင်းချင်းတဲ့သူတွေဟာဘယ်ဟာမျိုးကိုအချိန်မှားလို့ခေါ်တယ်လဲဆိုအတိမတွေးရဲ့အချိန်မှားတာတိတဲ့အတိုင်းချင်းနေဒီအတိထက်မတိုးဘူးဆိုရင်ဒီအချိန်မှားနေဒီအချိန်လေးတော့ဘာဖြစ်လဲဘူးကောင်းတယ်ပြင်ဖို့ကောင်းတယ်ပေါ့ တိတို့မြင့်ကျင့်ဖို့ဆိုပြီးကျင့်တယ်ကျင့်တဲ့အခါမှာပြန်မသိဘူးဆိုရင်ကိုသိတဲ့အတိုင်းလေးကျင့်တာမဟုတ်ဘဲနဲ့လွဲနေပြီဘလို့လွဲတော့ဆိုကောင်းကိုကောင်းတဲ့ထင်ပြီးကျင့်တာမျိုးတေဥတယောက်ကကောင်းတယ်လို့ပြောလို့ကိုကကောင်းတဲ့ထင်ပြီးကျင့်တာမျိုးကိုစိတ်ကူးနဲ့ကိုကောင်းတဲ့ထင်လို့ကျင့်တာမျိုးကိုလေးစားတတ်တဲ့ပုဂ္ဂိုလ်ကပြောရင်ဘာပြောပြောကိုမျက်စိမိတ်ယုံပြီးတော့ကျင့်တာ
အဲ့ဒါကိုမှပြန်ပြောမဖေးတဲ့အတိတရားတို့တည်းမရှိမှာတော့ဘူးတပည့်တော်တို့ကကိလေသာတွေဟိုကထူးတာလောဘဟိုကထူးတာမောဟဟိုကထူးတာဒေါသဟိုကထူးတာတကယ်အတိတရားကတကယ်အကျင့်မှန်တိုင်းအဲ့ဒီထူးတယ်ဆိုတော့လောဘပါဖြစ်သွားမှာပါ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 နေပြီကုန်နေထိသွားမှာနိ ထူတယ်ဆိုတော့မောဟပါပါနဲနေပြီးတော့ကုန်နေထိသွားမှာနိနားလည်နှုတ်ခုပြောတာဖျက်ရှင်ကိုတော့မြတ်ကြီးရဲ့စိတ်တက်တော်ကအင်အားအပြည့်တို့လားအကျင့်ပါဖြစ်နေအတ္တကိလမထာနုရောကလွဲနေတယ်မာနကအသက်အသေးမခံနဲ့လို့ပြောတယ်အသက်ဘာလို့ဖို့လဲကိုယ်နဲ့အသက်မငယ်ကွက်ဖြစ်အားထုတ်မယ်ဒါစိတ်တက်ပန်းတာပဲ နိဗ္ဗာန်ရောက်မယ်ဆိုကိုယ်ဘာလုံးမှာတော့အသက်ဘာလုံးမှာတော့နိဗ္ဗာန်နဲ့လဲလိုက်ရုံပေါ့မန်လဲရရုံထုံးတယ်အဲ့လိုလည်းဟုတ်ပါဘူးစိတ်ဓာတ်ကတော့အဲ့လိုမူရထားတာပေါ့တကယ်နိဗ္ဗာန်ကိုအာယုံပြုတယ်ဒီမှာတာဥပါဒိတ္တဆိုတာခန္ဓာကိုယ်ရိမှန်နေဒါပေမဲ့အသက်ပြန်ရှင်ပြီးတော့ကုသိုလ်တွေလုပ်ပါအောင်ဆိုရင်တော့မလိုက်နိုင်ဘူးလीဤရဲ့သားနဲ့ဘာမှအကျိုးမထူးဘူးဆိုရင
ဒီလိုဆိုတော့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 
ပြန်ပြောခွင့်ရှိတယ်နော်လို့ဒီလိုမျိုးလေ
ဒီလိုတပါးစီတပါးစီတပြည့်တည်းပြောတဲ့ဟာအမျိုးမျိုးပြောပြီးသူတို့အကြံဉာဏ်တွေလေကိုထက်တာတာတွေလည်းအများကြီးပေါ်မှာပဲလေအနည်းဆုံးတော့ကိုထက်တာတာမတာတာမနိုင်ရှင်ကြီးသူတို့မြင်တဲ့သူတို့ပြောတကယ်စိတ်ဓာတ်ကောင်းနေရှိပြီးတော့အချက်များလွဲသွားရင်ဘလုံးအမျိုးစရာကောင်းလဲအဲ့ဒါနဲ့အင်းဘုံလိုဖြစ်နေပေါ်လာတဲ့တုတ်တန်တစ်ခုပေါ်လာ ဒါတော့အဲ့ဒီကတိပိသားပါပြောနိုင်ရင်တော့အော်တိတယ်ဆိုဖြစ်မယ်အေးတိကျင်တဲ့တိမယ်မတိကျင်တဲ့မတိဘူးပေါ့တရားနာတဲ့သူတွေကတော့များတော့အပြင်တိထားတာပေါ့ဩဃတလနာတုတ်တန်ကြီးထဲမှာလီနဝသေနဆုံးနှစ်တော့အပြင်ဘာဖြစ်လဲမြုပ်သွားမယ်ဥဒိစ္စဝသေနလွန်ကဲတော့အပြင်လည်းဘာဖြစ်လဲမျောနေမယ်ဒီလိုမဟုတ်ဘူးလား မင်းအဲ့ဒါလေးပြောကြတာနော်မင်းကတော့တမာဒီနဲ့ဝရိယနဲ့ရှင်ပြတာပြီးကြတော့အများသိနေတဲ့တမာဒီနဲ့ဝရိယနဲ့ညှိပေးဟုတ်လားတမာဒီနဲ့ဝရိယနဲ့ဘာလို့လဲညှိပေသဒ္ဓါနဲ့ပညာနဲ့ညှိပေသတိရတ္တပတ္တကဆိုတဲ့ထားပါလေဒါလေးဘုန်းကြီးတို့ပြောနေတာလို့နားလည်ပါဦး ဒါမြင့်တမာဒီနဲ့ဝရိယနဲ့ဘလို့ညှိရမလဲအိန္ဒြေညှိအောင်ဆိုတော့ဘလို့လုံးဝမလဲလို့မေးရင်ဘုရားရှင်ကိုရမြတ်ကြီးခေါ်တော်မူခဲ့တဲ့အိန္ဒြေညှိပုံနဲ့အထံဂရဆရာကြီးမြတ်ကြီးဖွင့်ဆိုတဲ့အိန္ဒြေညှိပုံနဲ့ဒီခေတ်ဒီခါရွေးပန်ကြည့်အောင်ပေါ့လေလေ့လာကြည့်အောင်ပေါ့ အရှင်သောနာဆိုတာရှိတယ်။ဘုရားရှိခိုးမြတ်ကြီးကရာဇဂိုပြီးကိစ္စကုတ်တော်မှာသတင်းတုံးတယ်။အရှင်သောနာကတိဝနာတုတ်တန်မှာသတင်းတုံးတယ်။ဘလောက်ထိကြိုးစားတော်မူသလဲဆိုရင်ဈေးညံအမြဲရှောင်နေတယ်သူက။ဖုံးဖို့ထင်ပါတယ်ဒီအရှင်မြတ်အရက်နဲ့နဲ့ပူတယ်နဲ့တူပါလေ။ဘာဖြစ်လို့တော့ဆိုတော့ ရက်ပူတဲ့ဆရာတော်တွေအရက်ပူတဲ့ယဟန်တော်တွေကဣရိယာပုဇင်းညာလျှောက်တာနဲ့ပူကြိုက်တယ်ပူတတ်ပါမရတယ်လို့အတွေ့အကြုံကပြောတာပေါ့လေစာတော့အဲ့လိုကြီးပြောတာမဟုတ်ပါဘူးအရက်ရှိတဲ့သူကြတော့ဇင်းညာလျှောက်လို့တတ်ပါမမရတော့ခါယူကြီးရဲ့ရှိရင်းတာဟုတ်အရက်ပူပူရှိရှိဘာနဲ့ကြိုက်တုံးဆိုရင်ထိုင်တဲ့ဣရိယာပုနဲ့ကကြိုက်ကြတယ် အဲ့နေတော့ဆိုရင်မတ်တရတ်တန်နဲ့ကြိုက်ကြတယ်ဒါဖုံဖုံတို့တရားပြခဲ့တဲ့အတွေ့အကြုံနဲ့ချိန်ကြည့်တာပေါ့လေဒါဒါဘုဇင်းညာနဲ့ဇင်းညာကြိုးစားနေတယ်ဆိုကြဲကွာဒါဒါဒီရှင်မြတ်အရက်ပူရက်ပူတဲ့ပုဂ္ဂိုလ်ရလမ်းလျှောက်ရင်တွေ့တယ်ကွတ်တရေတို့မဟုတ်ဘူးလေအရှင်မြတ်ဇင်းညာရှောက်ပြီးတော့အာတဝေဟိအန္တဝတရားတို့ကနေအနုပါဒာယလော့အောင်ယဟနာဖြစ်အောင်ပေါ့ကွာ အားထုတ်လိုက်တာဘလောက်ထိမြန်ကြိုးစားပန်းစားအားထုတ်လဲဆိုရင်ခြေတော်တရားနုနုခြေတော်တွေကွဲကုန်ခြေတော်တွေကွဲကွဲပြက်ကုန်တွေးတွေထွက်ကုန်အဲ့ကြတော့ခြေပွားနဲ့ဇင်းညာလျှောက်လို့မရတော့ဒူးနဲ့ထောက်ပြီးလျှောက်နေတာဒူးနဲ့လျှောက်ပြီးထောက်အဲ့ဒါလောက်ကြိုးစားအဲ့ဒါလောက်အားထုတ်နေတဲ့အရှင်သောနာ အရှင်သောနာထေရကတုတ္တမသရရင်တုံးကဘုရားရှင်ကိုရမြတ်ကြီးကဂိဇကုတ်တော်မှာသရရင်တုံးအဘုရားရှင်ကိုရမြတ်ကြီးဂိဇကုတ်တော်ဝန်နေပြီးတော့လေအဲ့ဒီကကွယ်ပြောက်ပြီးတကူးနဲ့ရောက်လာတာအရှင်သောနာတရားအထုတ်တဲ့စီအရှင်သောနာခင်းထားတဲ့နေရာမှာဘုရားရှင်ကိုရမြတ်ကြီးကထိုင်လိုက်တယ်သရရင်တုံးလိုက်တယ်အဲ့ဒါမှဘုရားရှင်ကိုရမြတ်ကြီးကြွလာတယ်ဆိုတော့လက်အုပ်ချီမှုရှိခိုးတော့ဘော ဘုရားရှင်ကိုရမြတ်ကြီးကရှင်သောနာခင်းထားတဲ့နေရာကိုထိုင်လိုက်တယ်ဆိုတော့အရှင်သောနာကဘုရားရှင်ကိုရမြတ်ကြီးကြွလာမှာကြိုတိသလားဘောအဲ့ဒါလို့ဟုတ်ပါဘူးတဲ့တကယ်ဧကစာရီချစ်တန်ဂျုကုတ်တဲ့ဤကုန်းဥပကတော်အပမတ်တော်အာတာပိပဟိတတော်တကယ်နိဗ္ဗာန်ကိုစေလွတ်တော်စိတ်နဲ့တကယ်ကြိုးစားအားထုတ်နေတဲ့ပုဂ္ဂိုလ်တွေကမ္မထံတရားအားထုတ်တဲ့အခါမှာ
ပြန်ရှင်ကိုရောမြတ်ကြီးလက်ထက်တော်ကကိုလမ်းလွဲနေပြင်ပေးလိုက်မယ်ကိုလမ်းမှန်လေးဆက်တူးအောင်ဟုတ်ပေးလိုက်မယ်ဘုရားကြွလာမှာကိုအားလုံးကမျှော်လင့်ကြသလိုဘုရားရှင်ကိုရောမြတ်ကြီးကလည်းတကယ်လိုအဲ့ရင်ကြွလာပြီးတယ်အားကြောင့်မို့တရားအထုတ်တဲ့အရှင်မြတ်တိုင်းအရှင်မြတ်တိုင်းဟာကိုတရားအထုတ်တဲ့နေရာရဲ့မြင့်မြတ်တဲ့နေရာတင့်တယ်လျောက်ပတ်တဲ့နေရာမှာဘုရားအတွက်နေရာလေးခင်းပေးထားတ
ခင်းစရာထိုင်ခင်းမရှိဘူးဆိုရင်ကလထိုင်မရှိဘူးဆိုရင်ဘာမရှိဘူးဆိုရင်မခင်းတော့ဘူးလားဆိုအောက်ထစ်ဆုံးအပြင်ဘာမှခင်းစရာမရှိရင်တောင်မှတိရွက်ချောက်လေးတွေကျွေထားတာရှိတယ်တို့ရင်းနေတဲ့ခါဖုံထလေးတိုက်ဖုံထတာမှမဟုတ်အဲ့လိုနေရာမျိုးကိုအရှင်သောနာအရှင်သောနာလို့ပုဂ္ဂိုလ်မျိုးတွေတရားထုတ်တဲ့ပုဂ္ဂိုလ်မျိုးတွေအကြောင်းရှိရင်ဘုရားကြွလာမှာပဲလို့အဲ့လိုမျိုးကြတယ် အဲ့တော့ရှင်သောနာအဲ့လိုလေးခင်းလာတာ။နေရာလေးဘုရားအတွက်နေရာထားတာ။ဘုရားရှင်ကိုရောမြတ်ကြီးကြွအောင်။ဘာလို့ကြွလာတာလဲလို့တော့မမေးနဲ့။ရောက်တန်တဲ့ဘုရားရှင်ကိုရောမြတ်ကြီးကပြောတာပဲ။စေတ္တာမိမိစိတ်ဖြင့်စေတ္တပရိဝိတ္တကပရာစေတ္တဝတ္တပရိဝိအရှင်သောနာဘယ်နဲ့တရားအားထုတ်နေရင်လည်းလူထွက်မလို့တော့ဘူး။အဲ့အဲ့လို တော့ချီဝါရီကိုယ်အောင်ကိုကြိုက်တရားကျင့်တဲ့ဒူးတွေနဲ့ထောက်ပြီးတော့ဈေးနံလျှောက်ပြီးတရားကျင့်တဲ့သူကလူထွက်ခြင်းစိတ်မွေးလို့ကဲလူထွက်ခြင်းစိတ်ပေါ်လို့ဖះကြွလာတာအဲ့တော့မန္နာပါဗျာတပည့်တော်လူထွက်ခြင်းစိတ်မွေးမိပါတယ်လို့မွေးနေတာတုံးပဲလူထွက်ခြင်းစိတ်မွေးနေရတာတုံးပဲသူ့ပြောတာဘောကွယ်ဖို့မှုစကလုံးသုံးတတ်တာ ဩဘုရားမြတ်စွာလုံးပါနောက်တဲ့ဘုရားမရဘူးပေါ့လေနေရပုဂ္ဂိုလ်ကြတော့ဟောတဲ့တရားကိုဩဒီလိုဆုံးမထားတာပါလားအဲ့ဒီဆုံးမတဲ့အတိတရားလေးဆုံးမလို့ရထားတဲ့အတိတရားလေးအတိုင်းလက်ဒီကာရစိတ်သက်တရားကိုဆောင်ထားသောအဖြစ်လုံတော်အဖြစ်ကျင့်နေပြောသောအဖြစ်ကျင့်နေစိတ်ကူးသောအဖြစ်ကျင့်နေအဲ့လိုလိုက်ပြီးတော့တရားအားလို့ရောဆိုတာလိုက်ကျင့်ရင်းနဲ့မှတရားထူးရတဲ့လူတွေရှိတယ် တရားကြရင်ကြမယ်ဆေးရကြရင်ကြမယ်လေတနေ့ကြရင်ကြမယ်နှစ်နေ့ကြရင်ကြမယ်အဲ့အဲ့လိုမျိုးပေါ့နောက်တစ်မျိုးကြတော့ဗဒ္ဒပရမပုဂ္ဂိုလ်ဆိုတာကြတော့ဖျားပဲဟောဟောတပြိသာဝကတွေပဲဟောဟောတရားတော့နားတယ်ဘုသူတ္တတော့ရတယ်ဒါမှမဟုတ်လိုက်ကျင့်ကျင့်ဒီဘဝမှာတရားမရနိုင်ပုဂ္ဂိုလ်၄မျိုးလေ ချက်ချင်းရမာရဲ့စဉ်းစားအခြေချက်တွေးမှရမာရဲ့လိုက်ခြင်းမှရမာရဲ့မရမဲ့လူတွေအဲ့တော့ကိုတလောက်အားထုတ်ပြီးတော့စိတ်သက်ကောင်းကြီးနဲ့အားထုတ်ပြီးတော့တရားမရတဲ့အခါစိတ်ဖြစ်သွားတာလုံးရင်းနဲ့စိတ်ပြတ်သွားတာငါတို့ဒီပုဂ္ဂိုလ်၄မျိုးထဲမှာရှေ့၃မျိုးတော့မဖြစ်နိုင်ဘူးဒီဘဝနဲ့တော့ဘယ်လိုမှမရနိုင်ဘူး ငါဗုဒ္ဓပရမပုဂ္ဂိုလ်နဲ့တူတယ်ငါမရတော့ဘူးတလောက်အားထုတ်ရတဲ့နဲ့မရတော့ဘူးနဲ့တူတယ်ဟုတ်လားဒါဖခင်တရားဟောပြီးတယ်ရတော့ရဟန္တာဖြစ်သွားတယ်ရဟန္တာဖြစ်မဲ့စိတ်သက်ကောင်းကြီးပါပါလျက်ငယ်နဲ့ဟုတ်လားစိတ်သက်ကောင်းကြီးပါပါလျက်နဲ့အကျင့်လွဲနေတော့တရားမရတာ အကျင့်လွဲနေလို့တရားမရတာကိုကိုယ်စိတ်ကပါဖြစ်သွားတယ်ဒီဘဝမှာတော့တရားရဖို့အကြောင်းမရှိတော့ဘူးနဲ့တူတယ်လို့အဲ့လိုစိတ်ဖြစ်သွားတယ်ဖယောရှင်ကိုရောမြတ်ကြီးကတော့ဖြစ်ကိုဖြစ်မှလေးဖယားငါ့မှာတရားရှိတယ်ယုံကြည်မှုရှိတယ်ပြောခဲ့တာလीအဲ့ဒါမှမာနနှောက်ရက်တာနှောက်ရက်လို့မရဘူးလीမာနစိတ်ပြောင်းအောင်လုပ်တာဒါတို့လက်ခံနိုင်တဲ့စကလုံးနဲ့ဆိုရင်မာနကစိတ်ပြောင်းအောင်လုပ်တာမပြောင်း
ဒီလိုမျိုးဆိုတော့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 ဒီလိုမျိုးဆိုတော
တရားတိထောင်ဖို့လူတို့ဘောင်မှာနေမယ်ကုသိုလ်တွေလှုပ်ရင်းနဲ့ကုသိုလ်တွေလှုပ်ရင်းနဲ့ဗ
ဘာပြောပြောကွယ်တာလူနားလေးတဲ့ဒီဘုရားမရတော့ဘူးဆိုရင်တော့ဗရပရမပုဂ္ဂိုလ်ဆိုရင်တော့ငါဒီဘုရားတိဟိမဟုတ်လို့ပဲလောကမှာကုသိုလ်တွေလှုပ်ရင်းနဲ့ညာနာတံပြောဖြစ်အောင်လောကီကုသိုလ်တွေလှုပ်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 ပြီးတော့နောင်ဘုရားကြမှာတိဟိပရိသတ်နေနေအဲ့လောက်ထိတော့မပါဘူးပေါ့လေဘုံဘုရားတို့တာတို့သိအောင်ကြည်ချက်ပြောပြနောင်ဘုရားတိဟိရရင်ဒီလိုပဲဆက်ကြိုးစားရင်အဲ့ကြတော့ဗရပရ
ကိုယ့်ကိုယ်ကိုခရိတ်လုပ်ပြီးကိုယ့်ကိုယ်ကိုသဘောပေါက်ပြီးတော့ပုံဖော်ပြီးထွက်တာပေါ့ဘုံအဲ့ဒါလည်းသာစိတ်ထားကောင်းရှိရဲ့နဲ့အကျင့်လွဲတော့စိတ်ထကြတော့တော့ဘူးဟဲ့ဒါတို့နဲ့ကိုင်းနေစကလုံးဆိုအဲ့လိုပြောတာကောင်းမလို့ကိုယ့်စိတ်ထကောင်းရှိတယ်နိဗ္ဗာန်ရောက်ခြင်းနဲ့ဒါပေမဲ့အကျင့်ပါဖြစ်နေလွဲနေတာစိတ်ထကြတော့တဲ့ခေါ်မှာပေါ့ มันน่ะผิดเลยเว้ยขอๆสิทธิ์ตัดจ่าได้เว้ยขอๆกิริตาวินเลยเว้ยขอๆสิทธิ์ตัดกองนี่ปานี่ไปมั้ยปานี่တော့ดาไม่อย่างหูโลย่างอ๋อลงเลยโหลเปียงไล่ตาโอ้เอ้าพระอาจารย์ก็ไม่ได้ตีดิอ๋อกว่าเปียวรู้တော့ไม่กล้าพูดน่ะตูเลยโหนี่ก็ดิจีดิเนี่ยတော့เปียวไม่ပါเลย ก็กูเปล่าไล่ตาบ่ะอะคุณเนี่ยตะบี้ตะบ้าอะลาไม่เสี่ยรอเสี่ยรอเสี่ยรอยะหันเนี่ยบงว่าตรงนั้นหลุถั่วขึ้นไปไม่พออูล่ะมีหุล่ะหางาไม่พอบ่าวกว่าบ่รู้พอมาตรงเปียวไม่เอางาเลยหลุถั่วขึ้นไปพอเกยบุเด้บ่าเสียตรงวีมูตีได้มั้ยล่ะตีอูล่ะตีจริงล่ะ ติจินาเปียฮะติจินาเปียติจินเนี่ยเปียรู้ไม่กล้าพูดนะอีกว่าเปียจริงโกไปสังฆาสังฆ์มาတော့เปียတာကောင်းပါတယ်အကြည်တန်းအောင်အဲ့လေငယ်လက်ကြီးစာဝါတွေပြန်ချတယ်အကြည်တန်းဦးရောနောက်အဆောက်အဦးတွေရတယ်ဆောက်နေဆုံးလုံးကြောင့်ဘုန်းကြီးတွေလုံနေ ဖြစ်တဲ့ကိစ္စတော့ဆုံးလုံးဖုန်းကြီးလုံးတဲ့ကိစ္စနဲ့ဆိုင်တာဘုံမုံတို့အဲ့ဒုံကဆိုရင်ပါလေ80ကိုယ်80ကို90လောက်ကပေါ့အဲ့ဒုံကဘုံမုံတို့မှာတန်ခါ120နီးရှိတယ်100ပဲထားပါတောင်းဆုံးမှာဆုံးလုံးဖုန်းကြီးကလုံနေတာအယုံဆုံးအတွက်ဆိုရင်ကိုရင်နေဦးစင်းနေတပတ်အတွက်သုံးပါးကိုဆန်နုစီဘူးနှလုံးချက်ရတယ်အဲ့စကိန်းနဲ့ပူချက်လို့မရအောင် ပူချက်ရင်ဆရာတော်ဤတည်ရင်ဆူတယ်ဆရာတော်ဤကဘာလို့ဆူတာဆိုမနေ့ဘိုက်တင်းအောင်စားလိုက်ရင်နေ့တွေကြအစားနေသွားပြီနေ့တွေအစားနေလို့ညစားရင်ဝိကလာဘောဇနာတိတ်ခါဖို့ဟိုအစားဒီအစားနေဖြစ်မှာဆိုလို့အဲ့လောက်ဒီဆရာတော်ကဂယုစိုက်တယ်ဝကျွေးတာနဲ့မဟုတ်ဘူးသုံးပါးဝင်နုစီဘူးနှလုံးချက်အဲ့ဒါနဲ့တိုင်းပြီးချက်ရတာအကြောင်းသားတွေအတွက်ရောဆုံးက ဆောင်းတော့ဘုန်းကြီးစီမံလာတော့အဲ့လိုစီမံအယုံဆုံးငါးမူငါးမူဘုရားရဲ့ဟင်းဟင်းနေဆုံးဆိုရင်တကြက်ဖို့ဆိုတဲ့ဇီးရွတ်တွေ့နေဟူညာနေငါးမူဟုတ်ပါဘူးမနေ့ငါးမူနေ့လည်းငါးမူတကြက်တော့တိုးပေးပါဗျာလို့ရှောက်တာရှောက်တော့ဗျက်ဆိုဆရာတော့ဘာမှမပြောဘဲနဲ့ခိုးပဲလဲ့သွားတာ เสียรอดสิทธิ์แท้มันตะเมียวๆผิดตัวเองสิทธิ์มันก็ผิดตัวเองไอ้หลูเขาไปเล่ตัวละเล่ตัวละตีตัวกูเสียรอดมาอาจารย์เราโกตีแล้วแล้วอุเลฉีตาลีทายขณะนี้เราเปลี่ยนเล่ตัวกูมุ้ยถ่าดาเวจุ้ยจินน่ะบ่เป็นมันเล่ปะสันอ้าสิทธิ์แท้โหไม่กองไม่กองกูจ้องแกเสียรอดตีถ่าดอกอันนั้นนอกกันจะมันตัวหยอดดาเปี่ยวไปมันนอกกันอันนั้นตลอดสิทธิ์แท้ไม่กองผิดนะนอกจากเราต้องหยอดเสียรอดดิพี่รอ หลุถั่วขึ้นอยู่บาเปียบาบ่รู้พุโลดิพี่รอตะเน็ดๆนี่ตรงนั้นเราซีบัวชะเอาเมซีบัวชะอินเนียเปลี่ยนลงเหมือนกันไทรดิเปลี่ยนลงเหมือนดิรออลุดิเลยเลสะอ่ะရှိတယ်ဗျာတပြည့်တွေလည်းအများကြီးရှိတယ်အဲ့ရဝင်ငွေတွေရရင်အဲ့ဒါတွေစုပြီးတပြည့်တော့ဒီကောင်းကောင်းနေတဲ့ကိုရင်နေဦးစင်းနေကိုကျွေးမယ်ဗျာဒီလိုရှင်နေရောအဲ့ဒီတော့ပြန်ဝတ်มาပါဗျာခဏလေးထွက်มาပါဗျာ
အလုံးစုံသုံးနှစ်လေးနှစ်ပဲဖရာဒီလိုပြန်ထွက်ပြန်သေးပြီအဲ့လိုလေလျှောက်ဆယ်တော့ခွက်လဲ့သွားဟောဂိုင်းဟာသွားပြီပြီးကြမှာပြန်လဲ့ပြီးတော့မှာသဗ္ဗတဏဓမ္မတဏဇိနာဒီကိုသိရတာနဲ့ဒါလူချင်းနေရတာတရားလူကအမြတ်ဆုံးဥစ္စာဆိုတော့အဲ့ဒါနဲ့လူမထွက်ဖြစ်တာ ဟုတ်တယ်ကောင်းကောင်းမွန်မွန်နေတဲ့ဒီသီလကျင့်တမာတိကျင့်ပညာကျင့်သိက္ခာသုံးညာအကျင့်မြတ်ဒီကျင့်ပရိယတ်တိစာပေကျင့်ဒီပရိယတ်တိစာပေတွေသင်အားလေးချက်ကျင့်ကြံလို့ပရိပတ်တိတွေကျင့်လို့ဒီလိုနေကြတဲ့ပုံကိုယ်တွေဘယ်လိုများစားနေတယ်ထင်လဲစာသင်သားဆိုတာဒါအစင်းရတာဒီဘုရားအဆုံးအမတွေမပြောက်အောင်ဟာဘုရားအဆုံးအမတွေပြောက်တော့ပါဖြစ်တော့ပြောက်တော့ပါဖြစ်တော့ဆိုပြောက်တော့လည်းပဲတတ်နိုင်မှာ
အဲ့တော့စာတင်သားတွေဘဝဘုံအခုလေအဲ့တော့မတန်နေ့လည်လူတယ်မဟုတ်လားစာတင်သားတွေကိုယ်နေဦးဇင်းတွေတရိယာပြီးတော့စာတင်သားတွေအဲ့စာတင်တိုက်တွေကိုအဆက်ဆက်ရှိတာမျိုးတွေလမ်းလူတန်ခါတွေအကြောင်းကိုဘယ်သိမှာတော့လူတွေကသူတို့အထင်သူတို့အမြင်နဲ့ပြောကြရှာတာဟုတ်အခုတကယ်ယဟန်နာဖြစ်မဲ့ပါရမီပါတဲ့ပုဂ္ဂိုလ် တကယ်ကိုဝရိယအာကောင်းစွာနဲ့ကျင့်နေတဲ့ပုဂ္ဂိုလ်အရှင်သောနာတော်မှာဘာဖြစ်နေလဲမွေးလူထွက်ခြင်းသိမ်မွေးတာနော်ဟုတ်လားဖျားကြွားရွားလို့ဘောဟူမန်လေးတို့ဆရာကောင်းနဲ့မိဝဲရလို့ဟိုဘက်လှည့်ပြီးတော့အဆုံးမတခုံးနဲ့ငင်းပယ်ခံရလို့ဆရာသမားစကားနားထောင်လို့ဘောဟုတ်တော့အခုဖျားကြွားပေးတယ် ဆရာသမားစကားနားထောင်လို့ပေါ့ခုဖျားကြွားပေးတယ်ဖျားရှင်ကိုရောမြတ်ကြီးကအဲ့ဒီသောနာအရင်တော့ကဘာလုပ်ခဲ့လဲဘာကြွန့်ကျင်လဲသိတော်မူတော့ပြောပုံကမိတော်မူပုံကပြောတော်မူပုံကငါရှင်အဲ့လိုတွေစိတ်ကူးနေတယ်မဟုတ်လားဟုတ်ပါတယ်ဗျာ ဘာဖြစ်လို့တပည့်တော်ဒီပုဂ္ဂိုလ်လေးမျိုးမှာတပည့်တော်ဗရာပရမဖြစ်နေပြီနဲ့တူတယ်ဆိုတော့တွေ့ကြည့်ဘလောက်ကြိုးစားလဲဝရိယအဲ့ဒီမှာတင်ဘုရားရှင်ကတော်မြတ်ကြီးကတောနာတဲ့လူဘဝတုန်းကသင်စောင့်ပြညာကျွမ်းကျင်နေတာပဲတဲ့စောင့်ကြိုးကြီးကတင်းနေလုံးအာကျင့်ရင်သင်တီးလို့ကောင်းရလားတဲ့အတန်တွဲရောကောင်းရလားမကောင်းပါဗျာပေါ့နားထောင်လို့လည်းမကောင်းပါဗျာပေါ့တီးလို့လည်းမကောင်းပါဗျာဒါမြင့်စ
Mayo Matili, Quoddy Lubio in Bugong Lamdi. Hola. The Dan Twerk gong on, Dan Twerk gong on, Dilu gong on, Natong Lu gong on, no wind chew on Balubia. Belabella lay Mapi on, dong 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 eh? Mapi on Balubiama. Nibiama. Eda good nale di shido, wari at the a loni the la, wari at the a yoni the la. Take a neighbor yon jong a ching only go, chin and jugo, ato de kama. Anabanawe ato jiba. Now do you want no kamyama leave eh? She shiri, do do di, twadadi, winadi, eda di go ato, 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 ato la de kama. Wariya ada aten lule, maya bu wariya yo lule, maya bu wariya yo in pio bela biro bale, miu dharo ma bore, lina pia dharo ma bore,
ကိုယ်တိတာငပြင်းဖြစ်သွားမှာပေါ့တဲ့ဝိရိယကိုတင်းပြီးတော့အားထုတ်ပြန်တော့လေဓမ္မတံဓမ္မတံဓမ္မတံဆိုတာတခြားဟာတွေခေါင်းတွေကိုမရှိတော့ဘဲနဲ့မဲတင်းပြီးလုတ်ပြန်ရင်လည်းပဲဟိုဟာဟိုဟာတရားတွေအိုးဥဒိစ္စဝတိနာမျောသွားမှာပေါ့တဲ့ဒါမြင့်သားတို့ကြာဘူးထားတဲ့ဟာတမာဒီနဲ့ဝိရိယနဲ့ဘာလို့ရမှာလဲညိရမယ်ဆိုတာနှစ်ခုညိရမှာလားဝိရိယတစ်ခုတည်းကိုညိရမှာလား တရားနယ်ပယ်မှာကြာဘူးနေကြတာလေတမာဒီနဲ့ဝရိယနဲ့ဘာလို့ပြရမလဲညှိပြရမယ်တရားတရားနဲ့အသိပညာနဲ့ညှိပြရမယ်မနေ့ကပြောခဲ့သလိုပြင်းလဲမပြင်းနဲ့ပြင်းလဲမပြင်းနဲ့ပြင်းနေလို့လေနိဗ္ဗာန်တရားနဲ့မတန်ဘူးတမထဝိပဿနာနဲ့မတန်ဘူး ဖြင်းတဲ့သူလဲနိဗ္ဗာန်တရားနဲ့မတန်ဘူးတမထဝိပဿနာတရားနဲ့လဲမတန်ဘူးတဲ့ဒါမြင့်ဝရိယကရော့လွန်းရင်ဘယ်ဘက်ရောက်သွားမှာပြင်းတဲ့ဘက်ရောက်သွားတယ်ကုသိတရောက်သွားတယ်တင်းလုံးမြိုင်ရင်လဲဘာဖြစ်လဲဖြင်းတဲ့ဘက်ရောက်သွားတယ်ဒါမြင့်ပြီးပြီးတော့တရားအလုံးအားထုတ်တဲ့အခါမှာတမာဒီနဲ့ဝရိယနဲ့ညှိရမယ်လို့ဒီသောနာပါဠိတော်မှာဒီသောနာတုတ်တံပါဠိတော်မှာဘာဟု ဖဲရှင်ကိုရမေဒီပြောတာပါရှင်းရှင်းလေးပါတယ်ဝရိယလည်းတအားမတင်းနဲ့ဝရိယလည်းတအားမယုံနဲ့စောင်းကျွတ်တအားတင်းစောင်းကျွတ်တအားယုံရင်တင်းလို့လည်းမကောင်းဘူးနဝင်လည်းမချိုးသလိုတဲ့တကယ်ဝရိယယောလွန်းရင်လည်းပဲအားထုတ်လို့မကောင်းဘူးတရားထုအကျိုးမရဘူးတဲ့ဝရိယကိုစိုက်တင်းလုံးအားခြင်းနဲ့အားထုတ်လို့မရဘူးတရားထုအကျိုးမရဘူးတဲ့ ဒါကြောင့်ဝိရိယလေးဟာရော့တာလည်းမဟုတ်တင်းတာလည်းမဟုတ်ညီးနေရင်တည်းလို့လည်းကောင်းအကျိုးလည်းအတန်လည်းနားထောင်လည်းကောင်းသလိုအဲ့ဒီအချိန်ကျရင်သင်နိမိတ်တွေပေါ်လာလိမ့်မယ်တမထနိမိတ်တွေပေါ်လာလိမ့်မယ်ဝိပဿနာနိမိတ်တွေပေါ်လာလိမ့်မယ်တဲ့နိမိတ်ဆိုတဲ့နေရာမှာထာဂရဆရာကြီးကတော့အာယုံနိမိတ်တွေပြောတာပေါ့လေတခြားလူများအထာဂရဆရာကြီးထပ်ပြီးဖွဲ့ရင် အခုဖွင့်တာကိုမကောင်းဘူးပြောတာမဟုတ်မှားတာပြောတာမဟုတ်ကောင်းတယ်မှန်တယ်ကြီးညိုတယ်နောက်တစ်ခုထပ်ဖွင့်ပါကောင်းဆိုနိမိတ်တာဆိုတာအကြောင်းပေါ့တရားထုရဖို့ရအတွက်ဇံရဖို့ရအတွက်အကြောင်းနေဖြစ်လာလိမ့်မယ်ဒီဝိရိယကပဲညီသွားတာဟုတ်ဇံနေရဖို့အကြောင်းဖြစ်သွားလိမ့်မယ်ဝိပဿနာဉာဏ်နေရဖို့အကြောင်းဖြစ်သွားလိမ့်မယ်အရိယာမဉ္ဇဏ်ဖွညာနေရဖို့အကြောင်းဖြစ်သွားလိမ့်မယ်လို့အဲ့လို
ဒီလိုအထုတ်တဲ့အခါမှာသဒ္ဒါနဲ့ပညာနဲ့ညီတမထားနဲ့တမာတိနဲ့ဝိပညာဟောဝရိယနဲ့ညီလို့ပြောနေတာလားဝရိယတခုတည်းကိုညီဖို့ပြောနေတာလားဝရိယတခုတည်းကိုညီဖို့ပြောနေတာဒါတို့တကယ်အထုတ်တော့ဝရိယတကယ်တင်းဘူးသလား အနာပနာကမ္မထာအထုတ်တဲ့အခါမှာတင်းတဲ့သုံးလေးခဏရေးပြီးရည်တဲ့နီးတွေကိုတော့မပြောနဲ့တော့ဒါလေးကြောက်သွားပြီဒီအနာပနာထွက်လေဝင်လေးကိုမလွတ်တန်းကြည့်နိုင်တဲ့တတ္တိဆိုတာဝရိယမလွတ်တန်းဆိုတာဝရိယတတိသမားလေးပညာအာတာပိသမ္မာသနာတတိမှာပါနေတာပေါ့ကွာဒါပေမဲ့ဝရိယကိုပဲအဓိကထားပြောနေတော့ဒီထွက်လေဝင်လေးကိုကြည့်ရင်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 နဲ့တညာလုံးကြည့်ဘူးသလား ဟုတ်လားအဲ့တော့ဝရိယကောင်းဘူးသလားနှညာလုံးကြည့်ဘူးသလားမအိပ်ဖက်ကြည့်ဘူးသလားဒါတို့သုံးနေကြစကလုံးနဲ့ပြောရင်မအိပ်ဖက်တရားမှတ်ဘူးသလားအဲ့ဒါလို့ထီဝရိယအားကောင်းဘူးသလားတကယ်ဝရိယနဲ့အားထုတ်လို့များတညာလုံးတရားတွေမှန်လို့တနေ့ကုန်လုံးတရားတွေမှန်လို့တညာလုံးမှတ်လို့တရနေ့ရက်သုံးရက်လေးရက်အိုး ဘေးလူကကြည့်ရင်ကိုယ်ပုံကသာတမျိုးဖြစ်ဖြစ်မယ်ကိုယ်အနေနဲ့ကိုယ်စိတ်ကကိုယ်ဘာဖြစ်လဲကြည်နာလို့အဲ့တော့ဒီဝရိယအားထုတ်ဘူးသလားတမျိုးမစားနိုင်နေမအိပ်ရရင်နေလူတွေပြောတာယဟန်တန်ဃာတွေဆိုဆုံးမဖုံးမပြရရင်နေမအိပ်ရရင်နေဒါတွေကအဓိကမဟုတ်ဒီရန်တရားပဲရှုနေဖို့တရားပဲကြည်နေဖို့ပဲတရားပဲအာယုံဆိုင်နေဖို့တရားပဲဂယုဆိုင်နေဖို့ဒါပဲအရေးကြီးတယ်ဆိုတော့စိတ်တွေဖြစ်လာတ
တကယ်တမ်းကျတော့အဲ့လိုဝရိယအကောင်လို့မအိမ်မနေလောက်ပြန်တော့ရောတည်သမ्याကျင့်ဖို့ကျင့်သမ्या ပါလေတီးဖို့လို့ပြောခဲ့ပြီးသားအချိန်နဲ့မတိုင်းတာပါဘူးအခုကတညာလုံးတညာလုံးတရတညာလုံးနှစ်ရက်တညာလုံးသုံးရက်သုံးညာလုံးမအိမ်မနေတီးတီးထွက်လေလေးတွေဝင်လေလေးတွေကျန်တဲ့အယုံကောင်းလို့မရှိတော့ အဲ့ဒါလို့အာထုတ်ဘူးသလားအာထုတ်တဲ့ဘက်ကဝရိယကအာတင့်တာပဲရှိတယ်အာယုံနမိတ်တစ်ခုမှမပေါ်ဘူးဆိုရင်အာယုံနမိတ်ပဲဗျာဂရဆရာမြတ်ကြီးပြောသလိုပြောလိုက်ကြသူအာယုံနမိတ်တစ်ခုကမှမပေါ်ဘူးဆိုရင်ကိုအာမထုတ်ဘူးလားဆိုတော့အာထုတ်တယ်တမထာကနမိတ်လည်းမပေါ်ဘူးဝိပဿနာနမိတ်လည်းမပေါ်ဘူးဝိပဿနာနမိတ်ဆိုတာပရမတ်ပေါ်လေဒါထားအဲ့ဒါဆိုရင်ကိုအာထုတ်တာဘာဖြစ်နေပြီလေ လွဲနေပြီကိုအားထုတ်တာလွဲနေတာလားဝရိယကလွန်နေတာလားဝရိယလွန်နေတာနော်အခုလို့ပြောတော့နားလည်လားနားလည်လားထပ်ထပ်မေးတာအထင်သေးလို့မဟုတ်ဘူးနော်ဆက်ခေါ်လို့ဖြစ်သေးလားစိတ်ပါလားဒါဝရိယအားတင်တာကိုပြောတာမပြတ်တမ်းလုပ်နေတာကိုပြောတာထမင်းမေဟေမေပေါ်ကွယ်လို့ပြောပြောရင် ဒါမှမဟုတ်ရင်ဝရိယရှော့ကြည့်လိုက်ကြစို့တနေ့ကုန်တော့ဒါကုန်သွားတယ်အသက်ရှူတာတခါမှမကြည့်လိုက်မိဘူးနေ့ရက်သုံးရက်လေးရက်တာရှိတယ်ကိုယ်အသက်ရှူဘလို့ရှူလို့ရှူမှမတူဘယ်နာရှူလို့ရှူမှမတူအသက်ရှူတယ်ဘာမှမသိဘူးအသက်ရှူတယ်တော့ဘောကိုတော့ဘောမပေါ့ဘူးကိုယ်စိတ်ကလေးတော့ကိုယ်မနိုင်ဘူးကွာအဲ့ဒါဝရိယရောတာလေကြိုးရော်ရွံ့နေဘလက်ဘလက်တီးလို့လည်းမကောင်းနားထောင်လို့လေ မကောင်ကြိုးတွင်းတင်းလုံးရင်လည်းတောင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 ်းနဲ့တီးလို့လည်းမကောင်းနားထောင်လို့လည်းမကောင်းကိုတရားအထုတ်နေတဲ့ယောဂီပုဂ္ဂိုလ်ဟာတီးလို့လည်းမကောင်းနားထောင်လို့လည်းမကောင်းဖြစ်နေသလားဘလို့တီးလို့မကောင်းနားထောင်လို့မကောင်းတာလဲဘယ်ပြည်တန်းနဲ့တိုင်းမှလဲဆိုတော့နားထောင်လို့မကောင်းတာကိုဥပမာနဲ့ပြောရင်အတိဒူးတွေတိုးလားအတိဒူးတွေတိုးသလား အသည့်တွေတိုးတယ်ဆိုရင်အကျင့်မှန်လို့ပေါ့အသည့်မတိုးဘူးဆိုရင်အကျင့်မမှန်လို့ပေါ့ဟုတ်မလားအဲ့ဒီအကျင့်မှန်တယ်ဆိုတာဘယ်ပေါ်မူတည်တာလဲဆိုတော့ကိုယ်စိတ်ဓာတ်ကအာတန်လို့ကိုယ်စိတ်ဓာတ်ကစိတ်ကောင်းနေရှိုံနဲ့မရဘူးငါမှားလားမှန်လားသိတတ်တဲ့အသိဉာဏ်လေးတော့ပါတာလေ အဲ့တော့ကိုကြည့်တဲ့အကျင့်ကိုဘာနဲ့မားတာမှန်တာကြည့်မလဲဆိုတော့အကြောင်းမှန်မှန်အကြောင်းအကျင့်မှန်မှန်ဒီအကျိုးပေးတရားနဲ့ပြန်ကြည့်လောဘတွေရော့ရော့သွားသလားဒေါသတွေရော့ရော့သွားသလားမောဟတွေရော့ရော့သွားသလားဒါလေးနဲ့ပြန်ကြည့်အဲ့တော့အလုပ်တစ်ခုလုပ်တဲ့အခါပြတ်သားရတာဒါတို့ပဲကြည့်စိတ်ပါတဲ့အခါကျတော့တညာလုံးစိတ်မပါတဲ့အခါကျတော့တနေ့ကုန်အိတ်အဲ့လိုမဟုတ်လား ဓမ္မဒကေညံ့မှာကပါဠိတော်မှာဘုရားရှိခိုးတော်မြတ်ကြီးမိန့်တော်မူတာပါလေဝရိယတခုတည်းကိုပဲအလေအလတ်ကြည့်ရမှာကာမတုခ္ခံလိကဘက်ကိုလိုက်တဲ့ဇိန်ခံတဲ့ဘက်ကိုလည်းလိုက်တဲ့ဝရိယရောတာမျိုးမဖြစ်အောင်အတ္တကိလမထဘက်ကိုပြင်ပမှန်ခံကျင့်တဲ့ဒုက္ခရစရိယာလောက်တော့ဘယ်ဟုတ်မလဲတာမန်နေလဲပြင်ပမှန်ခံကျင့်တာလည်းရှိတယ် အဲ့ဒါကိလမထနှူရောဂါလို့ခေါ်တဲ့ကိုယ်စိတ်ပင်ပန်းခံမှတရားရမယ်ကိုယ်ပင်ပန်းခံမှတရားရမယ်လို့ထင်ပြီးတော့ကျင့်တဲ့အခြေမျိုးလဲမတင်းရအောင်အဲ့ဒီနှစ်ခုကလွတ်နေရတာအဲ့ဒါကိုမှဝရိယပါဖြစ်တာနဲ့ညီအောင်လုပ်တာဘာနဲ့ညီတာလဲတရားရစေနိုင်တဲ့စိတ်ဓာတ်အစွမ်းမျိုးဖြစ်လာအောင်အဲ့ဒီအစဉ်ညီအောင်ညီရတာအဲ့ဒါကိုညီတယ်လို့ခေါ်တယ် နားရှုပ်နားလားဒါလေးကြတော့တာတို့ကပြန်ပြန်မမေးတော့ဟမ်အေးအမထုတ်တာတော့မေးစရာမရှိဘူးဘာဖြစ်လို့နားထောင်ဆောင်တက်တက်ဖြစ်နေတာမျိုးအဲ့လိုဆိုစပြန်သွားမယ်လေပေါင်ချိုးတဲ့ဆရာတော်ကြီးစီပေါင်ချိုးတဲ့ဆရာတော်ကြီးစီပြန်သွားမယ်ဆိုတော့တာတို့ကပေါင်ချိုးခဲ့ဘူးလို့လား ကြားခဲ့တဲ့ဆရာတော်ကြီးစီပြန်သွားမယ်ဆိုတော့ကြားခဲ့ခံခဲ့ဘူးလို့လားလန်ထိုးခံရတဲ့ဆရာတော်ကြီးစီပြန်သွားမယ်ဆိုတော့လန်ထိုးခံခဲ့ဘူးလို့လားဗနာစာရီစီပြန်သွားမယ်ဆိုတော့
ကိုယ်သာသာနောက်လိုက်ခဲ့ဘူးလို့လားယူခဲ့ဘူးလို့လားတန်တတိအမျက်စီသွားမယ်ဆိုတော့အဲ့လိုလားတော့နန္ဒာစီတော့မသွားနဲ့တော့အဲ့ဒီတော့ကကိုယ်တိုင်မတွေ့ဘူးခဲ့ရသေးတော်လည်းပဲအသိဉာဏ်ရှင်ရပါတော့ကွာအခုလည်းပဲဒီတရားနာတဲ့အခါမှာကိုယ်မှာစွမ်းနိုင်သမျှအသိဉာဏ်နဲ့သိချာနာယူဟုတ်တာပေါ့နော် ပြီးတော့တို့ထင်တာကဝရိယနဲ့တမာတိနဲ့ဝရိယတစ္ချတာတမာတိတစ္ချတာဝရိယတစ္ချတာတမာတိတဆယ်တာဝရိယတဆယ်တာတမာတိတပိဋ္တာဝရိယတပိဋ္တာအဲ့လိုလိုက်ကြည့်ရမယ်ထင်တာသရတစ္ချတာပညာတစ္ချတာတမာတိတစ္ချတရတဆယ်တာပညာတစ္ချတာသရတပိဋ္တာပညာတပိဋ္တာအဲ့လိုလိုက်ကြည့်ရမယ်ထင်တာသရတရားအကောင်းတဲ့တပိဋ္တာပညာ တဆယ်သားလောက်ပဲရှိတော့တရားတရားကိုနည်းနည်းလျှော့ပညာကိုနည်းနည်းတင်အဲ့လိုများဖြစ်နေသလားထင်တာထင်တာအဲ့လိုတွေသွားမတွေးလိုက်ပါနဲ့ဟုတ်လားအဲ့လိုသွားမတွေးပါနဲ့ကိုယ်ဝရိယကိုဘာလို့ရမှာလဲတရားရနိုင်တဲ့စိတ်ဓာတ်အခြေအနေမဇ္ဈိမပရိပရာရောက်အောင်တဏိပြောရင်တမ္မဝါယမဝရိယရောက်အောင် တမ္မပရဏလုံးလောက်ဝရိယရောက်အောင်နေပြီးတာကိုညှိတယ်လို့ခေါ်တယ်ဝရိယတခုတည်းကိုညှိတာနော်အထံကရပြောတဲ့အထံကရဆရာမြတ်ကြီးပြောတဲ့တရားပညာတမထတမာတိဝိပဿနာညှိတာလည်းပြောပြပါမယ်ဆရာတော်ကြီးကလမ်းလျှောက်တာတို့ဒူးကောင်းနေနေလျှောက်တာတို့မှာတရားရခြင်းနဲ့ စိတ်ဆန္ဒအရင်များသွားလို့မရတာပေါ့အလောဥပမာလောဘနည်းနည်းလောဘနည်းနည်းဖြစ်သွားလို့မရဘူးဖြစ်သွားတာဒါမိတဲ့စကားအတိုင်းပြောရင်စလို့ပြောရင်တော့လောဘရှိလောဘအာကြီးလို့မဟုတ်တာအာကြိုးစားမယ်ရတယ်ဘာလို့မရရမှာလဲထက်ကြိုးစားမယ်မရထက်ကြိုးစားမယ်ဒေါသပဲပါသွားတာအဲ့ဒါအတ္တကိလမထပဲပါတယ်ဒေါသအာကောင်းတဲ့သူကစော်မဲပင်ပင်ပန်းမှ ရာကိုရအမယ်လို့အဲ့ပင်ပင်ပန်းမှအထုံးမှရမယ်ဆိုတဲ့အထင်ဘက်ကိုဒေါသဘက်ကရောက်သွားတယ်ဟုတ်တယ်မလားဒီဘက်ကျတော့လောဘဘက်ကရောက်တာအဲ့လိုအဲ့လိုဒါရင်ကြုံရင်နောက်ပိုင်းကျထပ်ထပ်ပြောပြပါဦးမယ်တနေ့ဝရိယကိုပဲဘာလို့ရမှာလဲသူတခုတည်းကိုပဲညှိရမှာအဲ့ဒါလိုပဲတရားတရားကလည်းလွန်လွန်အားချင်း တရားလုံးရင်တဏှာကြုံနေတယ်ပါလာတာလေအဲ့တော့တရားတစ်ခုတည်းကိုလည်းတရားလေးရောလို့မရဘူးတရားလေးပို့လို့မရဘူးအဲ့လိုပဲပညာလေးရောလို့မရဘူးပညာလေးပို့လို့မရဘူးတမာတိလေးရောလို့မရဘူးတမာတိလေးပို့လို့မရဘူးလို့ဒီသောနာသုတ္တန်ကြီးကိုကြည်သောအဖြင့်စောင့်တိတဲ့ဥပမာကိုကြည်သောအဖြင့်ဝရိယလည်းပါဖြစ်လေအလဲအလတ်မေစိမပရိပရာဖြစ်ရ တဏ္ဍာပညာတမာဓိတွေသည်အလဲအလတ်လမ်းစဉ်ဖြစ်ရတယ်ဒါစကလုံးကသားတို့ကြားနေကြမဟုတ်လို့ဆိုရင်ခေါင်းနဲ့မထည့်မထည့်နဲ့ဓာမိယင်ဝရိယကိုဘာလို့ပြရတော့မှာလဲပို့လုံးရင်ဘာလို့ပြရမှာလျှော့ပြရမှာလိုးနေရင်ဘာလို့လဲဖြည့်ပြရမှာဘယ်အတိုင်းတားလဲအတ္တကိလမထဘဲလဲမတွား ကာမဒုက္ခနိကပဲလေဆယ်ပြားစီလေထောင်းတလို့လေးပဲဒီဘက်လဲမှာဆိုရင်ထိတ်ဟိုဘက်လဲမှာဆိုရင်ထိတ်အဲ့လိုလုတ်เสียလုတ်ရင်းလုတ်ရင်းကနေတော့ဆိုပါခလေတဲ့တဲ့လေအလေတဲ့တဲ့လေကြအသွားတာကိုခေါ်တာလေအဲဒီခုတော့ရှိတယ်တတ်တင်စပညာယတရားတရားကိုညှိတဲ့အခါကျတော့ပညာလေးနဲ့ညှိပါတဲ့ ဝရိယံစတမာတိနာဝရိယကိုညှင်ပါလေတမာတိနဲ့ညှိတရားကိုညှင်ပညာနဲ့ညှိဝရိယကိုညှင်တမာတိနဲ့ညှိပညာကိုညှင်တရားနဲ့ညှိတမာတိကိုညှင်ဝရိယနဲ့ညှိလို့ပြောတာဒီနှစ်ခုကိုချိန်ဝင်တိုင်းချိန်တယ်လို့ချိန်ရတာမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးအထံကရဆရာမြတ်ကြီးက အဲ့ဒါလောက်စကားလေးပဲပြောတယ်တတ္တံပညာယဆိုတာလေးနဲ့တမာဒိန်ဝိရိယနာဆိုတာလေးနဲ့အဲ့လိုမျိုးလေးပဲလေးခုကိုအဲ့လိုပြောတယ်အဲ့လိုဖွင့်ဆိုလိုက်တာကိုကြည်သောအဖြစ်
Wariya loni de dudi, wariya loni de dudi. Ada kila matabe yao biro, say de loni de dudi, say ma evuli. Ada say ili niya mabala, lo the bopa like dane, wariya babila. Yo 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 lame, tiji musigli, shila madal ye, palim lame, wariya ga, tenno ajidaga, yo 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 lame. Luri Tinlu, Chingwisha, Chingalu, Hobega, Wayarego, Didamadi, the Maria, Miao Dwai, Pian Sway, no, Wadian, Mia Dwai, Pian Sway, no, Elumio Mubuno. Wadia would need a cabane, Nimale. Asai Bido, Ato needed, Wadia, Angon needed, Boguha, say my evil quit. Odesa, Pia Yaka, Luen Bido, Pia Yaka Bido, say Buba Muri, Pinid, Odesanga. Odesa Gogosa Surashida, go. Edelo Buba Muri Pinne ye, Wuria Bapine de Locore, Lone de Locore, Eddie Lone de Akama, Bahaline Biancha Mali, say E. E. Tado Avi, Biancha Laiba, Chain Winnette, Chain the Lumio, Mahobuno, Shenla Kubiora. Edo Anabana Gamata Ato de Kama. I think Adama go away, lose a galon don't like me, Wuria Lona, who bombo. Neonia, your Masama dog when alone in the la. Neonia, your Masama dog when a detolly when you go away, chini de bogo di, sign down in the amtu da lubo. Hola. Shana. Huh? Ili masama dao pene be atau de dua dua amatu la atau de wuriya si de. Piacin kromi dia masama ne lu biola, masama ne atau lu biola. Kuku dah ibu kura sejuga cawne jangjeng ya dali. Oh muku pene atau lu be bio maro demola. Soan dengan cawu si piacin lewa yang tengari dua piacin kromi dia pun kuen piu bida. Saya woi ni ye thayiga dah cie sa lawa lawa mehari li jama yiga. Tapi masabe ne atau ni de dudi, saya ne mian amatau dia liyo dala. Ma ipe ne atau ni de dudi, uria lona no. Lomba ma ipe ne atau ni de dudi, atau yene yo, oh ma ini yene yo, amatau dia liyo dala. Siapa? Wariya ubiora, wariya ubiora. Dengan yang mana pihsi jenu, nangam pihsi jenu, takaran pihsi jenu, toda pun pihsi jenu. Dengan wibat mana lanyang mamo yau si jenu. Thayni be atau ni de dudi, pihnya mana lila rano tu mian ko bi biobo mabuno. Wariya dekure juza atau ni de kan, matara atau ni de dudi, thay doain te yapie masulu na. Lola yang dia biar masuk lola, jalan yang dia biar masuk lola, hola. Tapi jalan yang dia biar masuk lola, so yang ini amat teruk dah liat la. Lansau yang dia atau lansau yang lama sahaja buat dia biar masuk yang thayat thayat dah so yang lansau yang ini dia amat teruk dah liat la. Orang layang tan ya dua lima iria febioye. Dengan layang ini le atau dat de thayen le atau dat de ya ini le atau dat de lansau ini le atau dat de boguha waria iria buat kurego lozia jau. Siapa? Lunung kege sudah bau korale. Tapi begini orang nane lawa lime. Lawyer ni ada orang dini yang si bil lawat lo, lawyer ni ada orang dia atau dia sudah segala lawumyo tungai bahme, lawyer ni ada orang dia atau dia dia soye, eri bagumyo ha, lawa macam siapa? Siwu, lawa macam ni dia dua, wibat na ada mana dua, lawa macam ni dia dua, lawyer ni amat hodat dia lalu lah, pinanya mana lela cia ambo, piange bare. Wariya ne, tamadi ne, cingunsha ni dulu, ni ana, mahu babu, ku wariya loan ni dala, yon ni dala, hendala,
Go a di zoma, pebo dira le teyatu, loba doda mohari, yo yo lie, mani, mayo be do lie, boos who lare. Not a lot lower than a balumiara, a shindona, shindona. Not a lot atoya than a balumia. Not say that gongshia than it, don't be got that not atoya than it, balumiara, those who lily, doda gapi, lily, doda pili, tell low lily. ตนาอีจ่อทวายอยู่เนี่ยหุล่ะใช่นะปาลีတော်มาดิโลฮ้อถาบาดิพระอาจารย์กุรุเมียจีสังฆาတော်อ่ะดิโลอธากราเสียเมียจีสังฆาတော်อ่ะดิโลหุบล่ะอธากราเสียเมียจีสรว่าพระอลูติတော်มุเดอันใดติติเดติเดนิมันละมันอันใดไล่ไปရှင်းပြထားတာဒါမဲ့ဒုဒ္ဓရူကြတော့ပါလေချိန်ဝင်ရှာချိန်တယ်လို့ ကိုယ်လိုလောက်ကြည့်လိုက်ဦးမယ်ဒီလိုလောက်ကြည့်လိုက်ဦးမယ်ဒီလိုလောက်ကြည့်လိုက်ဟိုလိုလောက်ကြည့်မဟုတ်ဘူးဝရိယနဲ့လွန်ပြီးတော့စိတ်ပင်ပန်းနေစိတ်အေးထားတာလေးနဲ့လို့ဟုတ်ဗလားဝရိယတွေလျှော့လွန်အားကြည့်လို့စိတ်ပေါ်ဒီပေါ်စနေရင်လည်းပဲစိတ်အေးထားတာလေးနဲ့ပြန်နေလို့အဲ့ဒီသဘောလေးကိုသိတာအောင်ညွန်တာပါတဲ့စောင်းချိုးတင်းလုံးနဲ့မရဘူးလျှော့လွန်နဲ့မရဘူးအတန်နားထောင်လို့လည်း
Mimiro Ato Dying Jana Yadu no win chodalo Coco Dying Neve Tying Yayin Twayan Layangin Lelo Chi Lo Ye We Badana Yan Soda We Badana Adita Yadu Disra Yala Vare Tamata Ato Ato We Badana Ato Ato Name Turi Ayoni Yala Vare Eri Jama Mimi do ye lanchong a chinha man bido say that gong si di an la yozwa di dipinya di adapinya di ne be di on tire a di adapinya go chin adapinya chine di adi di yari do the pi pudumia kudo piodumia kudo say gudumia kudo di pi kudo a bide gong yu chandari sanza kanzabi wibatana nyanya menya punya ya nebango san win nine de duro gongdi Pitya Bazi Gondadi K. Alum and Mimiro Butan Kuduri, Miao Viraja Alum, Jaja Damia, Amia, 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 Yura Muja Bagonda, Dadu, Dadu, Dadu. Alo, jaja damia, amia, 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 yura muja bagongda, dadu, dadu, dadu. Alo, jaja damia, amia, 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 yura muja bagongda, dadu, dadu, dadu.